အခုဆက်လက်ပြီးတော့နောက်ထပ်သတင်းပေးပို့ချက်တစ်ပုဒ်ကိုတင်ပြပါောင်းမယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့တဲ့နှစ်နှစ်ကျော်ကာလအတွင်းနိုင်ငံတော်ခရီးယန်ဘာသာဝင်တွေရင်ဆိုင်နေရတဲ့အခြေအနေတွေတနေ့ထက်တနေ့ပိုဆိုးလာနေတဲ့ပြင်စစ်ကောင်စီတပ်တွေရဲ့အကြမ်းဖက်လုပ်ရတွေကစစ်ရာဇဝတ်မှုလူသားမျိုးနွယ်စုပေါ်စော်ကကျူးလွန်တဲ့ရာဇဝတ်မှုမြောက်နေတဲ့အတွက်အမေရိကန်အစိုးရအနေနဲ့ကုတက်ပိုးပြီးထိထိရောက်ရောက်အရေးယူပေးဖို့မေရီလန်းချင်းတိုင်းရင်းသားများအဖွဲ့ CAM ကအစိုးရကန်စာတစ်တစောင်ထုတ်ပြန်တောင်းဆိုလိုက်ပါတယ်။ Washington DC American ငြိမ်းချမ်းရေး Institute USIP မှာကြာသပတေးနေ့ကကျင်းပခဲ့တဲ့ CAM ရဲ့အစိုးရကန်စာထုတ်ပြန်ပွဲကိုအွန်လိုင်းကတက်ရောက်ခဲ့တဲ့ကိုညံဝဲအောင်ကအပြည့်အစုံကိုဆက်ပြီးပြောပြပေးမှာပါ။မြန်မာနိုင်ငံတွင်ချင်းပြည်နယ်နဲ့အခြားတိုင်းဒေသတွေကခရစ်ယာန်ဘာသာဝင်တွေအပေါ်စစ်တပ်ကကျူးလွန်တဲ့ဘာသာရေးလွတ်လပ်ခွင့်ချိုးဖောက်မှုလူအခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့မေရီလန်းချင်းတိုင်းဒေသများအဖွဲ့ CAM ကလက်ရှိစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနှစ်စဉ်အစီရင်ခံစာထုတ်ပြန်လာခဲ့တာအခုဆို3ချိန်ရှိလာပါပြီ The Worsening Situation of Christians Across Burma စစ်အာဏာသိမ်းပြီးနှစ်နှစ်အကြာမြန်မာနိုင်ငံလွှာခရစ်ယာန်ဘာသာဝင်တွေအတွက်ပုံမှုဆိုးရွားလာတဲ့အခြေအနေခေါင်းစဉ်နဲ့အစီရင်ခံစာအသစ်ကို CAM အဖွဲ့ကကြာသပတေးနေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်2021ဖေဖော်ဝါရီလမှာစစ်တပ်ကအာဏာသိမ်းပြီးနောက်အခုချိန်ထိပြည်တွင်းကခရစ်ယာန်ဘာသာဝင်တွေကိုဖိနှိပ်စော်ကအကြမ်းဖက်တဲ့လုပ်ရည်တွေကတစ်နှစ်ထက်တစ်နှစ်ပိုပိုဆိုးလာတယ်လို့ CAM အဖွဲ့ရဲ့စီမံခန့်ခွဲမှုဒါရိုက်တာဦးဇိုသုံးမုံကပြောသွားပါတယ် The Assumption Church the Catholic Church 129 year old a Catholic Church this what Bandung andတက်တန်း129နှစ်ရှိပြီးချင်းပြည်နယ်မှာထင်ရှားတဲ့ Assumption Church ဖြစ်ရာတော်ကိုစစ်တပ်ကဒီနှစ်အစပိုင်းမှာပဲမီးရှို့ဖျက်ဆီးဖြိုချခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာဆိုရင်လည်းသခိုင်းမုံလှရွာကခရီးယံဖျားကြောင်တစ်ခုစာတင်ကြောင်နဲ့ယာကျော်တဲ့လူနေအိမ်ကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီလိုပဲ Johnson Memorial နှစ်ချင်းခရီးယံဖျားကြောင်ကိုမီးရှို့ဖြိုချခဲ့တယ်လို့စစ်တပ်ကမီးရှို့ခဲ့တဲ့ထန်တလန်မြို့ကအကြီးဆုံးခရစ်ယာန်ဘုရားကျောင်းနေရာမှာအခုတော့စစ်ကောင်စီတပ်တွေဝင်ရောက်တက်ဆွဲနေပါတယ်။ချင်းမြင့်နယ်ထဲမှာတင်းအောင်ဆရာတူအသက်ခံရပြီးလက်ထက်လက်စွပ်ကိုယူဖို့တုလက်ချောင်းကိုစစ်သားတွေကဖျက်ယူသွားတာမျိုးအထိဆိုးရွားခဲ့ပါတယ်။ CAM အဖွဲ့အစည်းအဝေးခန်းစာထုတ်ပြန်ပွဲမှာအမေရိကန်ရောက်ကချင်နှစ်ချင်းခရစ်ယာန် KBC အသင်းအထွေထွေအတွင်းမှုချုပ်တိတ်ကာတော်ရတင်းအောင်ဆရာအားလီလည်းတက်ရောက်ပြီးကချင်ပြည်နယ်မှာထင်ရှားတဲ့ခရစ်ယာန်ဘာသာရေးခေါင်းဆောင်ဒေါက်တာကလမ်ဆန်ဆုံကိုစစ်ကောင်စီကထောင်နှံ6နှစ်ချလိုက်တဲ့ကိစ္စအပါအဝင်ခရီးယံဘာသာဝင်ကချင်တိုင်းသားတွေအကြမ်းဖက်ဖိနှိပ်ခံရတဲ့ကိစ္စတွေကိုပြောသွားပါတယ်။ကြားပြည်နယ်တွင်ခရီးယံဘာသာရေးကြောင်းနေဘုံကျဲခံရတဲ့ဖြစ်ရပ်တွေကိုကပြောသွားပြီးစစ်ကောင်စီကခရီးယံဘာသာဝင်တွေကိုရည်ရွယ်ချက်နဲ့နှိမ့်ကွနေတယ်လို့ဆိုပါတယ်။တကယ်တော့လက်ရှိစစ်ကောင်စီဟာသူတို့အာဏာတည်မြဲရေးနဲ့ကိုကျိုးစည်းဝါးအတွက်လုပ်နေခြင်းသာဖြစ်တယ်လို့ဒီပွဲမှာတက်ရောက်တဲ့ NUG အစိုးရဒုနိုင်ငံရေးဝန်ကြီးဦးမိုးစောဦးကထောက်ပြသွားပါတယ် Problem in our country is not only about the religion or the race or the ethnicity တိုင်းပြည်မှာလက်ရှိကြုံနေရတာကဘာသာရေးတိုင်းရင်းသားအရေးလူမျိုးရေးဆိုတာထက်တိုင်းပြည်ကိုထိန်းချုပ်ပြီးသူတို့ရေရှည်အာဏာတည်မြဲရေးအတွက်ရည်ရွယ်ချက်ရှိရှိနဲ့စစ်တပ်ကနေရာတိုင်းကိုတိုက်ခိုက်ဖိနှိပ်နေတာပါခရီးယန်ဘာသာဝင်တွေတာမကဗုဒ္ဓဘာသာနဲ့အခြားဘာသာဝင်တွေလည်းအဲ့ဒါမျိုးခံနေရပါတယ်ဆရာနာရှင်တွေရှိနေသည့်ဒီပြဿနာတွေဆက်ရှိနေမှာပါဒါကြောင့် NUG အစိုးရအနေနဲ့ဘာသာပေါင်းစုံတိုင်းရင်းသားအဖွဲ့အစည်းပေါင်းစုံနဲ့လက်တွဲပြီးဆရာနာရှင်စနစ်ခြုံငင်းရေးစူးစမ်းဆောင်ရွက်နေပါတယ် USIP မှာကျင်းပတဲ့မေရီလန်းချင်းတိုင်းသားများအဖွဲ့ရဲ့အစည်းအဝေးခန်းစာထုတ်ပြန်ပွဲမှာအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ရဲ့အကြမ်းဖက်မှုတွေကြောင့်ချင်းမကွေးစကိုင်းဒေသကပြည်သူတွေအိန္ဒိယမြန်မာနယ်စပ်ကိုတင်းရှောင်ထွက်ပြေးရပေမဲ့အခုချိန်ဒီလုံလောက်တဲ့အကူအညီမရသေးတာတွေ့ရကြောင်းအမေရိကန်ငြိမ်းချမ်းရေး Institute USIP အဖွဲ့အကြီးအကဲအကြံပေးပုဂ္ဂိုလ် Priscilla Club ကလည်းဆွေးနွေးသွားပါတယ် Understanding that we don't have free access to the area the Indian government has not been helpful Indian Nesat data အကြောင်းပြောရင်ဒီ data ကကျွန်မတို့လွတ်လပ်စွာဝန်ထွက်သွားလာခွင့်မရှိပါဘူးအခုချိန်ထိလည်းအိန္ဒိယအစိုးရစီကဘာအကူအညီမှမမရပါဘူးမီဇိုရမ်နာဂလန်မဏိပူပြည်နယ်စတဲ့ဒီပြည်နယ်တွေက data ခံတွေကပဲထွက်ပြေးလာတဲ့ဒုက္ခတွေကိုကူညီပြီးစောင့်ရှောက်ပေးနေပါတယ်ဒါပေမဲ့လုံလောက်မှုမရှိပါဘူးဒီလိုအခြေအနေတွေကြောင့်နိုင်ငံတကာ NGO အဖွဲ့တွေတွားရောက်ကူညီနိုင်အောင်အိန္ဒိယအစိုးရကသဘောထားပြောပြပြောင်းပြောင်းနဲ့ခွင့်ပြုတတ်ပါတယ်ဒီအတွက်ကျမတို့အိန္ဒိယနဲ့စကားပြောနေပါတယ်
မြန်မာစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်တဲ့လုပ်ရက်တွေကိုနိုင်ငံတကာကအထူးသဖြင့်အမေရိကန်အစိုးရကလက်ရှိတဲ့ပို့တဲ့အရေးယူတားမြစ်မှုတွေလုပ်ဖို့လိုနေပြီလို့ချင်း CAM အဖွဲ့ရဲ့အကြံပေးပို့ကိုမစ္စတာမက်သျူးဝစ်ကတိုက်တွန်းတောင်းဆိုလိုက်ပါတယ် Every day we hear of new atrocities occurring.We ask the Biden administration and all those who have influence မြန်မာနိုင်ငံတွင်းမှာနေစဉ်ဆိုသလိုစစ်ကောင်စီတပ်တွေရဲ့ရက်စက်ကြမ်းကြုတ်တဲ့လုပ်ရတွေကိုကျွန်တော်တို့ကြားနေရပါတယ်ကျွန်တော်တို့တောင်းဆိုချင်တာကတော့မြန်မာပြည်တွင်းဖြစ်ရတွေကိုစစ်ရာဇဝတ်မှုလူသားတို့ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအဖြစ်ဂျိုးဘိုင်ဒန်အစိုးရအနေနဲ့သတ်မှတ်ပေးဖို့ရယ်ထိရောက်တဲ့အရေးယူမှုတွေချမှတ်လှုပ်ဆောင်ပေးဖို့ဖြစ်ပါတယ်အဲ့ဒီလိုမလို့ရင်ကျူးလွန်သူတွေကအပြစ်ကကင်းလွတ်ခွင့်ရနိုင်မှာဖြစ်ပြီးနောက်မှလည်းဒီလိုရက်ဆက်တဲ့ဖိနှိပ်မှုတွေကိုဆက်လက်ကျူးလွန်နေကြမှာဖြစ်ပါတယ်။ Washington DC USIP မှာကျင်းပတဲ့ချင်း CAM အဖွဲ့ရဲ့အစီရင်ခံစာသစ်ထုတ်ပြန်ပွဲကိုလူကိုယ်တိုင်ရောအွန်လိုင်းကပါလူ60ဝန်းကျင်တက်ရောက်ခဲ့တာတွေ့ရပါတယ်ခင်ဗျာ။